မြန်မာနှောင်းဝဲ channel ကိုအစဉ်တစိုက်အားပေးနားဆင်နေကြတော့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ channel လေးကနေပြီးတော့ပရလောကနဲ့ဂမိယဇလံကောင်းလေးတွေကိုနေ့စဉ်ရွေးချယ်တင်ဆက်ပေးနေပါတယ်။ဒီကနေ့မှလည်းပရိသတ်များနားဆင်ရမယ့်ဇလံလေးကတော့စိုင်းစရာအကစော်ရေးသားထားတဲ့ဖယပြန်ဥအောင်ရှင်နဲ့ရာခင်းနေကတရေကြီးဇလံလေးကိုပရိသတ်ကြီးကနားဆင်ရမှာဖြစ်ပါတယ်။ရာခင်းနေမှာတရေအချောက်ကျန်းနေဆိုပဲဗျ။တရွာလုံးကတော့ပြောကြတာပဲဘယ်လောက်အချောင်းလက်ကျန်းတယ်လဲဆိုရင်တခိုးတော့မကက်ရဘူးပြောရာခင်းတွေတဲ့တီးနံပေါ်ချင်းဆိုရင်တခိုးတွေထတ်တတ်တယ်ကိုရာခင်းကိုဓာတ်ကင်လှန့်ကင်လက်နက်ကင်ပြီးတော့ဆောက်ရှောက်ကြရတယ်မဆောက်လာလို့ကတော့အဲ့ဒီရာခင်းကွန်ပျူတာမှတ်တော့ပြောတခိုးကလည်းတယောက်တည်းလာတာမဟုတ်ဘူးဗျအပေါင်းဖော်နဲ့လာကြတာရာခင်းနဲ့ဆောက်တဲ့လူတွေကလည်းလူညီမရာခင်းတခိုးကိုတခိုးကက်ပြီးဆိုရင်ရာဆောင်တဲ့လူတွေအကောလောလက်နက်တွေကင်ပြီးထွက်လိုက်ကြရတာကထုံးစံပဲဗျဒါပေမဲ့ဘယ်နာရာကင်းတွေဘလို့တခိုးခံရတယ်ပြောပြောကျုပ်တို့မြေကဲ့နှစ်ပေးရရာကင်းတုံးခင်ရတော့ဆောင်တဲ့လူရှိရှိမရှိရှိအခိုးမခံရဘူးပြောဘယ်အခိုးခံရမလဲတရေအရန်ချောက်တော့ဦးဗျတခိုးလာဦးမပြောနဲ့ကိုရာကင်းကိုတာမဆောက်ရဲလောက်တဲ့အထီကိုအချောက်လက်ကျန်တာဗျရွာလူတွေကတော့ကျုပ်တို့အဲ့ဒီရာကင်းတွေကိုရထားတာတိတ်ကိုကန့်ကောင်းတာပဲတဲ့ဒါပေမဲ့လည်းမကောင်းတာကတော့ရာခင်းထဲမှာညနေနေဝေချိန်လောက်ဆိုရင်ဘသူမှမနေရတော့တာပါပဲ။ဘာကြီးပြုံးလို့ရှိတော့ဟာဆိုရင်ကျုပ်တို့ရာခင်းထဲကညနေ3နာရီလောက်ဆိုပြန်လာထုံးစံပဲဗျ။ညနေအထိမနေရတော့ရာထွက်သီးနှံတွေခူးစော့လောက်ကနေအချိန်ရောက်ပြီဆိုရင်သူများတွေက3-4ရက်နဲ့ပြီးတဲ့ကိစ္စကျုပ်တို့ရာခင်းမှာ4-5ရက်လောက်ကြာအောင်လောက်ရတာတခုပဲ။အခုတော့အဲ့ဒီရာခင်းထဲကျုပ်တယောက်တည်းကိုတုံကတော့အောက်ကူရပါတယ်ဗျ။မနေ့စောစောဝါတလဲတိုက်လာပြီးတော့ရာခင်းထဲကိုရောက်လာတယ်။ပြီးတော့သူ့ညီကိုမောင်နှမတွေနဲ့တဲအင်္ဂလီတလုံးကိုစောက်ပြီးတယ်။အဲ့တုန်းကအိမ်ဆောက်ပစ္စည်းဆိုတာအခုခေတ်လိုလွယ်လွယ်ကူကူနဲ့ဝယ်လို့မရဘူးဗျ။တဲဆောက်မယ်ဆိုရင်တဲကောက်ဖို့အတွက်ထရက်တွေကိုခိုးပါတာကိုအချိန်ယူပြီးရက်လောက်ကြရတာ။ဒါမှမဟုတ်လေရွာတွေကထရက်ရက်တဲ့လူတွေကိုစပားပေးပဲ့ပေးပြီးတော့ရက်ခန့်ရတာမျိုးဆိုတော့အခုလဲကျုပ်ရဲ့တဲလေးကအမူးရှိပေမဲ့အကာတွေမရှိသေးဘူးပေါ့ဗျာ။တဲချန်ကြီးတော့ဝလော့ကိုပက်ကွနဲ့စိတ်ပြီးခင်းရတာဆိုတော့မြင်ပါတယ်။အောင်ရှိရေအလုံးတော့ပြီးပြီကွ။ဒါပေမဲ့ထင်ရင်တော့ကြံ့သေးတယ်။ဒါပေမဲ့မပူပါနဲ့ကွ။ငါတို့တွေအချိန်ရတော့ရက်ပြပါမယ်။တရက်နှစ်ရက်လောက်တော့စောင့်မော်ကွ။ဟုတ်ပြီလား။ရွာသားတချို့ကလည်းကိုယ်အလုံးနဲ့ကိုယ်ဆိုတော့ကြုတ်ခေါင်းငိမ့်လိုက်ပါတယ်။နေလေခင်ထမင်းစားတော့ကိုယ်တုံးကကြုတ်ကိုတေချာမေးတယ်ဗျ။အောင်ရှိမိတကယ်နေရတာတေချာရဲ့လား။ငါလာဆောက်ပေးရအောင်မလားရပါတယ်ကိုတုံရမနေပါနဲ့ဒီရာကင်းတရတရေကြီးကတော်တော်ကြမ်းကြမ်းတော့ကွမင်းလိုကလေးမပြောနဲ့ငါတော့မှမနေရဘူးငါအဖေလည်းမနေရခဲ့ဘူးကွဟုတ်လားဗျအဲ့ဒီတရေကဘလို့ချောက်လို့လဲဟိုကွာမင်းချောက်နေပါအောင်မယ်ငါမပြောချင်တော့ပါဘူးညနေဆောင်လာရောက်တော့ကိုတုံကရွာကိုပြန်သွားတယ်ဗျရာကင်းနဲ့ကျုပ်တယောက်တည်းကြံ့ခဲ့တာပေါ့ထိုးထိုးထောင်ထောင်ဖြစ်နေတဲ့ပဲကင်းကြီးရဲ့အဆုံးမှာမြစ်ပြင်ကျဲကြီးကိုမြင်တွေ့ရတယ်ဗျ။ရာကင်းနေရလူတွေပြန်သွားတော့တိတ်ဆိတ်ပြီးကြံနေခဲ့ပါလေရော။ကျုပ်လည်းထမယုံဟင်းအိုချက်ဖို့လှုပ်ရတာပေါ့။တောသားတွေဆိုတော့လည်းတော်ယုံတယုံလောက်တော့ချက်ပြုတ်စားတတ်ပါလေဗျ။ကိုတုံပေးတဲ့မြေထမင်းအိုးတွေကိုစံတွေထည့်ရေစေးဖို့လှုပ်လိုက်တယ်။ဒီတော့မှရေရမရှိဘူးဗျ။အဲ့ဒါနဲ့ကျုပ်လည်းမြေထည့်ရေစေးခက်ရအောင်ဆိုပြီးတော့ရေထက်နဲ့ပုံနှလုံးကိုတဘိုးမှာတက်ပြီးမြစ်ထဲဆင်းခဲ့တယ်။နင်းနဲ့ကျုပ်တို့ရာခင်းနဲ့ဆိုရင်နင်းနဲ့တော့လှမ်းနေဗျ။ရာခင်းအဆက်မှာလူကြီးခါစားလောက်ရှိတဲ့ချုံမင်းကလေးတွေရှိတယ်။ချုံမင်းတွေကြာဖြတ်ထွက်လိုက်ရင်တော့မြေကမ်းမကိုရောက်ပါတယ်ဗျ။ရေထဲချိန်ဆိုတော့မြေကြီးကဆုတ်သွားပြီ။ဒါကြောင့်မို့မြေကမ်းမနင်းနဲ့နေရာကနေဆင်းခဲ့ပြီးမကြခင်တဲတောင်ခုံပေါ်ကိုရောက်လာတယ်။တဲတောင်ခုံနောက်မှာရေကွက်ကလေးတွေဖြစ်နေတယ်ဗျ။တဲတောင်ခုံထဲမို့လို့ရေစစ်ထားတယ်လို့ဖြစ်နေလို့ထင်တယ်။ရေတွေကကျေလင်ပြီးတော့အေးမြနေရပဲ။ကျုပ်လည်းရေတထန်းခတ်ပြီးတော့ပြန်တက်လာခဲ့တာပေါ့။ကလေးဆိုတော့လည်းရေတထန်းကိုတဝက်လောက်ပဲထမ်းနိုင်တာပေါ့ဗျာ။အဲ့လိုထမ်းလိုက်ကျုပ်ရဲ့တဲကလေးအနားလျောက်ရောထိုးကွေးမင်ကြောင့်နေတဲ့လူကြီးတယောက်ကကျုပ်ရဲ့တဲကိုအပြည့်ရနေစိုက်ကြည့်နေတယ်ဗျ။ကျုပ်လည်းဘယ်သူများလာကြည့်တာလဲဆိုပြီးအော်အော်သွားနေအများဆုံးပြေးလာခဲ့တာပေါ့။ဦးကြီး။ဦးကြီး။ကျုပ်ခေါ်လိုက်တော့အဲ့ဒီလူကြီးကကျုပ်ကိုလှည့်ကြည့်တယ်ဗျ။သူ့ပုံစံကတန်တန်မာမာထွားထွားကြားကြားကြီးဗျ။
ညနေမှာလည်းနှကမွေကောက်ကောက်ကြည့်ရှိတယ်။အဝဲအစားမွေးထားပဲအောက်မှာပစိုးကောင်ကြိုက်ပဲပါတယ်။ပေါင်နေမှာလည်းထိုးခွေးမိန်ကြောင်တွေနဲ့ရင်အုပ်တွေလမောအိုးတွေမှာလည်းအေးကွက်တွေလို့လို့အကွက်တွေဆဲထားသေးတယ်ဗျ။ဒီလူကြီးကကြုတ်ကိုတေးချကြည့်ပြီ။ဒါဘသူတဲလဲ။ကြုတ်တဲပါ။ကြုတ်ဒီမှနေမှာပါ။ကောင်းလေးမင်းတို့ငါကြုတ်ပြီးတရိပ်ပေးလိုက်မယ်နော်။ဒီနေရာမှာနေကင်းပတ်ဆိုရင်တော့မင်းတို့လှုပ်ချင်တယ်လို့လှုပ်လို့ရတယ်။ဒါပေမဲ့ညတော့မအိတ်နေကွ။ဟာဗျာ။ဒါကကျုပ်တို့ဘိုးစိန်မောင်ဆက်ပိုင်ခဲ့တဲ့ရာဗျ။ကျုပ်ပိုင်နေရာမှာကျုပ်နေတာဘာဖြစ်လဲ။ကောင်းလေး။ငါကမင်းအတွက်ပြောတာနော်။ဒီမှာနေတာမင်းအန္တရာယ်များတယ်။ရွာထဲပြန်နေပါကွာ။ကျုပ်ရွာထဲမပြန်ချင်ဘူးဗျ။ဒီမှာပဲနေမယ်။ဦးလေးကြီးကဒေါသထွက်သွားပုံရတယ်ဗျ။အေးပြောမရရင်လည်းမင်းထိုင်နေမင်းကောင်ပါကွာ။အဲ့ဒီလိုပြောပြီးတာနဲ့ကျုပ်ရဲ့မျက်စိအရှိတင်မဲ့လှစ်ကနေပျောက်သွားပါလေရောကျုပ်ဖြစ်အဲ့ဒီတော့မှကျုပ်နဲ့စကားပြောတာလူမဟုတ်ပါလားဆိုတဲ့အသည့်နဲ့ကြောတဲ့စိတ်သွားတာပဲဒါနဲ့ခက်မမြတ်မဲ့ထမင်းအိုးတစ်လုံးချက်လိုက်ပြီးတော့မြုပ်သီးစားထောင်းနဲ့ထမင်းစားလိုက်တော့တယ်ထမင်းစားတော့ပြီးတဲ့အချိန်မှာနေဝင်သွားပြီဗျနေဝင်သွားတော့မှယာကင်းကြီးကကြောက်စရာကောင်းလာတယ်ဗျအမောင်တို့ဖုံးအုပ်သွားတော့ကွေးကောင်ကောင်ကြီးတဲ့ကျုပ်တဲကလေးတစ်လုံးပဲကြံနေတော့တယ်တဲနောက်ဘက်မှာတော့တင်ငန်းပင်ကြီးတစ်ပင်ရှိတာပေါ့ဗျကျုပ်လည်းကြောက်ကြောက်နဲ့ချင်းတော်ကောက်ထောင်ပြီးတော့ချင်းတော်နဲ့ဝင်ပြီးထိုင်နေလိုက်တယ်ချင်းတော်နဲ့ရောက်တာနဲ့ဖုန်ကြီးเจ้าကဦးစင်းနေပြောထားတာပေါ့သတိရပါတယ်ဖះစာရုတ်ရင်တရေမခံနိုင်ဘူးဆိုတာနဲ့ဖះစာရုတ်ရုတ်ပြီးဖះဝေးပြုတ်လိုက်တယ်ဖုန်ကြီးเจ้าပြန်လာပြီးမှကျုပ်ဖះရှိခိုးတာဒီတစ်ခါပထမဆုံးပါပဲဗျဖះရှိခိုးပြီးတော့စိတ်ထဲနည်းနည်းတော့လုံခြုံသွားတယ်ဗျဒါနဲ့အိတ်မဲဆိုပြီးတော့ဖះပေါ်ကြော့ခင်းလိုက်တာပေါ့ဗျကျုပ်စိတ်ထဲအတွေးမျိုးစုံဝင်လာတယ်။အထူးသဖြင့်ကတော့အမေเจ้าမော်ဗျာ။ကျုပ်ရာခင်းနဲ့ထွက်နေမယ်ဆိုတာအမေသိပါတယ်။ဒါပေမဲ့အမေကကျုပ်ကိုတစ်ချက်တောင်စိတ်မပူဘူးဗျာ။ရွာလူတွေကဒါကျုပ်ကိုစိတ်ပူပြီးတားကြပါမယ်။အမေကတော့ခေါင်းမင်းကြီးဗျာပဲ။အမေကျုပ်ကိုတိတ်ရဆက်တယ်ဗျာ။အမေအကြောင်းတွေးပြီးတော့မှခေါင်းထဲဝင်လာခဲ့တယ်။တကယ်တော့အမေကကျုပ်ကိုတိတ်ချက်တာကျုပ်သိပါတယ်။ဒါပေမဲ့အခုလိုဖြစ်နေတာဟိုလူကြီးဥဖိုးစီကြောင့်ဖြစ်မယ်။ဥဖိုးစီကအမေကိုအောက်လမ်းနဲ့လှုပ်ပြီးကျိုးကင်ထားလို့အမေကကျုပ်ကိုစိမ့်စိမ့်ကားကားဖြစ်နေတာနေမှာဗျ။ကျုပ်လည်းအမေပေါ်ထွက်နေတဲ့ဒေါသတွေကိုဥဖိုးစီကြီးအပေါ်ပုံချလိုက်တယ်။ဥဖိုးစီအကြောင်းတွေးနေရင်းကလည်းနောက်ဆုံးတော့ကို့အကြောင်းကိုပြန်ရောက်သွားပါလေရော။မဟုတ်သေးပါဘူး။ဥဖိုးစီကသူ့ဘာသာနေတာ။ငါသွားခေါ်လို့ဖြစ်တာ။ဒါရီအလုံးကငါကြောက်ကျုပ်လည်းတွေးမိတိုင်းစိတ်အားငယ်လာပြီးတော့ငိုချင်လာတော့ပေါ့ဒီအချိန်မှာပဲမြေပိနားကနေစကားပြောတဲ့တွေကြားလိုက်ရတယ်ဗျစကားကိုခက်ချစ်ချစ်ပြောတာဗျဗမာစကားဆိုပေမဲ့သူတို့ပြောတဲ့ပုံစံတစ်မျိုးကြီးပဲဗျကျုပ်လည်းခေါင်းထောင်ပြီးတော့ကြည့်လိုက်မိတယ်နောက်တော့မြစ်ထရကနေလူတွေပြစ်တက်လာတယ်ဗျမိန်းမတွေကလေးတွေပုံစံမျိုးစုံပါပဲသူတို့ကကြောက်ကြောက်လက်လက်နဲ့အသက်ကုန်ဟိပ်ပြီးပြေးလာကြတာညလာရောင်ကမှိန်ပြပြနဲ့ဆိုပေမဲ့သူတို့ကတော့အတိုင်းသာမြင်နေရတယ်ဗျ။ကဲကြပါဦး။ကဲကြပါဦး။အတန်မျိုးစုံအော်ပြီးပြေးတက်လာတာဗျ။ကျုပ်လည်းချင်းတော်နေရနေထွက်ပြီးတယောက်ကိုဆင်းခဲ့တယ်။ဟဲ့လူတွေဘာတွေဖြစ်လာကြတာလဲ။အဲ့ဒီလူအုပ်ရဲ့အနောက်မှာတော့ထောင်ထောင်မောင်းမောင်းနဲ့လူကြီးတယောက်ကပြေးလိုက်လာတယ်ဗျ။လက်ထဲမှာလည်းဓာတ်တလက်စီကန်လို့ဒီလူကြီးပြေးလာတာသိမြင်တာပဲဗျ။ရာခင်းအလဲလာရောက်တော့လူအုပ်ကိုမှုသွားတယ်ဗျ။ပြရနဲ့လက်ထက်ကဓာနလက်နဲ့အဲ့ဒီလူတွေကိုခုတ်တော့တာပါပဲ။ပြေးလာတဲ့လူတွေဆိုရင်ခေါင်းတွေပြက်ထွက်လက်တွေပြက်ထွက်ကုန်နေကြ။ကလေးတွေဆိုရင်လည်းတေကုန်တာမနေဘူးဗျာ။ကျုပ်ခမန်းတဲ့လောက်တော့လူ6ယောက်တော့ရှိမယ်။အဲ့ဒီ6ယောက်ဆိုလို့လူကြီးကဓာနဲ့ခုတ်တက်ပြီးတော့တဟားဟားနဲ့ရီမောနေတာဗျ။အဲ့ဒီလူကြီးရဲ့ပုံမှန်ကိုကြည့်ရတဲ့လောက်ကတော့ညနေကကျုပ်နဲ့တွေ့ခဲ့တဲ့လူကြီးနဲ့တူတယ်။ဒီလူကြီးရဲ့မျက်လုံးတွေကအနီရောင်တွေလင်းနေတယ်ပြီးတော့အဲ့ဒီမျက်လုံးကြီးတွေနဲ့ကြက်ကိုလှမ်းကြည့်တာပဲ။နောက်ပြီးအသက်နဲ့ကြီးနဲ့ဆူဆူဝါးဝါးအော်ရင်ကြက်စီကိုပြေးလာခဲ့တယ်ဗျ။ဟဲ့ကောင်လေးမပြေးနဲ့တေးပြီးတော့ကြက်လည်းလန်းလန်းနဲ့ပဲတဲပေါ်ကိုခုန်တက်လိုက်တယ်ဗျ။ပြီးတော့ချင်းတော်နဲ့ကိုအတေးတိုးဝင်ပါလေရော။ဒီလူကြီးကကြက်တဲအနောက်ကိုရောက်လာတယ်။ဒါပေမဲ့ तू ကတဲပေါ်ကိုတော့တက်လို့မရဘူးဗျ။ဒါနဲ့လက်ထက်ကဓာတ်ရည်နဲ့တဲတံတွေကိုပိတ်ပိတ်ခုတ်တယ်။တဲတံတွေကိုဓာတ်နဲ့တစ်ချက်ခုတ်လိုက်တိုင်းတဲရဝုန်းကနေဝုန်းကနေလှောက်ခါသွားတယ်ဗျ။နောက်တော့ဒီလူကြီးကကျုပ်ကိုချစ်အမျိုးဆုံးချိန်မောင်းပါလေရော။အမေ
အမေကေပါကျုပ်လည်းတော်တော်ကြောက်နေမိတာဒီလူကြီးကကျုပ်တဲကလေးကိုလှက်ပိုက်ရင်ကျုပ်ကိုချောင်းနေတာဗျသူပါဇက်ကြီးတွေကလည်းပြဲလို့ပါဇက်ထဲမှာလည်းအစွဲတွေမနေအောင်ပြောဟဲ့ကောင်လေးမင်းတို့ငါစားမယ်ဆင်းလာခဲ့ဆင်းလာခဲ့သာမဆင်းဘူးမဆင်းဘူးအေးမင်းမဆင်းရင်မင်းတဲ့ကိုဖြုတ်ပြမယ်ပြီးတော့မှမင်းကိုခြေထောက်ကနေဇောက်ထုတ်ဆွဲချမယ်ကွာအဲ့ဒီလိုပြောပြီးတော့လက်ထက်ကဓားတွေကိုပစ်ချပြီးတဲတိုင်ကြီးကိုလက်နှစ်ဖက်နဲ့ကမ်းပြီးဆွဲလဲလိုက်တာပါပဲတဲတိုင်ကချက်ချင်းမလဲပြီမဲ့တဲကြီးတစ်ခုလုံးကဘေးတိုက်ကြီးရိမ့်ခါနေရပဲဒီလူကြီးကတဲရဲ့တောင်တွေအကုန်လုံးကိုလိုက်ချုပ်ပေးမယ်မရဘူးဗျနောက်တော့များတဲ့ဆုံးတဲခေါင်မူပေါ်ကိုခုန်တက်သွားပြီးခြေရောက်တွေနဲ့စောင့်နေပါလျောတဲကိုမိုးထားတာထက်လက်မှုဆိုတော့သူတစ်ချက်စောင့်နေလိုက်တိုင်းတကြွညာတချွတ်ချွတ်နဲ့အတန်တွေမြင်နေပါလျောဒီလိုဖြစ်နေတာတော်တော်ကြားတယ်ဗျာဒီလိုကြီးကတဲကိုပတ်ဖြုန်နေတာကျုပ်လည်းနောက်တော့မှသတိထားမိတယ်ဒီလိုရဲ့ခန္ဓာကိုယ်ဗလာနဲ့ဆိုရင်ကျုပ်တဲကလေးပြိုလာကြပြီပေါ့အခု तू ကတဲကိုလှုပ်နေပြီမဲ့မဖြုန်နိုင်ဘူးဆိုတော့ဧကနာကျုပ်ဖះစာရွတ်ထားလို့တဲနာကိုမကတ်နိုင်တာများလားကျုပ်လည်းစိန်ခေါ်ခြင်းစိတ်တွေပေါက်လာတယ်ဟဲ့လူကြီးခမကျုပ်တဲကိုမလှုပ်နဲ့တော့ရက်လိုက်စာအောင်မငါဘာလို့ရက်ရမှာလဲကွာခမရကြောက်ကိုချောက်မနေနဲ့ကြောက်ကမကြောက်တော့ဘူးဗျခမရတကယ်တက်သည့်ရှင်ကြောက်တဲ့ကိုရအောင်ဖြိုးလေဗျခမရမဖြိုးနိုင်မင်းနဲ့ဒီလူကြီးကဒေါသတွေထွက်ပြီးခုံပေါက်နေပါလေရောပြီးတော့တဲကိုဆက်ဖြိုးပြန်ရောတဲကမပြိုဘူးဆိုတာသိတော့ကြောက်လည်းတဲပေါ်မှာအေးရအေးချောင်းမနေနေတော့တယ်ဟဲ့လူလှုပ်ရင်လည်းတေးသေးချာချာလှုပ်ဆမ်းပါဗျခမရတဲလုံးနေတာကြောက်ကိုပခတ်တဲ့ထက်သိပ်ပြီးလွှဲနေသူလိုပဲဇင်းရှိလိုက်တာဗျာကျုပ်អော်လိုက်တော့ဒီလူကတဲអော်မလုတော့ဘူးကျုပ်ကတော့မျက်လုံးနေကြီးတွေနဲ့စိုက်ကြည့်နေတယ်ကျုပ်ထင်ညာဦးပန်းတပန်းလုံးဒီလူဖြစ်ခဲ့ပြီးတော့ညလည်လာရောက်တော့ရွာထဲကခွဲဥတန်းတွေကြားလိုက်ရတယ်ဗျပြီးရနဲ့ဒီလူကြီးကထိတ်ထိတ်ပြပြဖြစ်လာတာပဲပြီးတော့ယာကင်းနဲ့ကိုကြည့်လာကြပြီသူတို့လာကြပြီဆိုပြီးလူကြီးကခုနရုံနဲ့တခြားစီပါပဲဗျတော်တော်ကြောက်လန့်ပြီးသွေးပြက်နေတာဗျကျုပ်လည်းသူစိုက်ကြည့်နေတဲ့ယာကင်းအလန်းနာကိုကြည့်လိုက်တော့ခုနကသူခုတ်တောက်လို့ပိုးဆိုးပက်ဆက်တည်နေတဲ့လူတွေကခြေတွေလက်တွေလှုပ်လာတယ်။ပြီးတော့တည်နေရကနေကုန်းထလာတယ်။ခေါင်းပြက်ကြီးတွေလက်ပြက်ကြီးတွေအစုံမဲ့ဗျာ။ခြေထောက်ပြက်တဲ့လူတွေကတော့လက်မလျှောက်ပဲနဲ့ဒရုတ်တိုက်ပြီးတွေ့ရွေ့နဲ့လာခဲ့တယ်ဗျာ။ကြောက်စရာအတန်ကြီးတွေလည်းအော်လို့ပေါ့။လူတွေအုပ်လိုက်ကြီးလာပေမဲ့ဒီလူကြီးကထပ်မပြေဘူးဗျာ။တဲအရှိန်မှမတည့်ရရေးကြောင်ကျင့်နေတယ်။မလာနဲ့။မင်းတို့ငါ့စိတ်ကိုမလာကြနဲ့။တေဝိဒါလူတွေကအဲ့ဒီလူကြီးရဲ့အနာကိုရောက်လာတဲ့အခါအဲ့ဒီလူကြီးကိုဝါမိကိုက်ဖိတ်ကြတယ်ဗျလက်တွေခြေတွေကိုလည်းဆွဲဖြုတ်ကြတယ်ဒီလူကြီးကမသိမရှိနဲ့ငဲသားမအောင်အော်ပြီးတော့ဟိုလူတွေအစားခရပဲပျောက်သွားတော့တာပါပဲဟိုလူတွေကစားလို့လည်းပြီးအောင်မြေကြီးထဲကိုအလိုလိုဝင်သွားကြပြီးပျောက်သွားခဲ့တယ်ခုနကစူညံနေခဲ့တဲ့ရာကင်းကြီးတစ်ခုလုံးကလည်းအခုတော့သူမဟုတ်တလို့တိတ်ဆိတ်နေရပဲဗျကျုပ်လည်းဘာဆက်ဖြစ်မလဲဆိုပြီးဆက်ဆောင်နေမိတယ်မိုးလင်းကနေ့ထိဘာမှမထူးခြားတော့တာနဲ့ကျုပ်လည်းအိပ်ပျော်သွားပါလေရောဟာအောင်ရှိမင်းကတခေါက်ခေါက်နဲ့အိပ်နေပါလားကွာကိုတုံးရဲ့အတန်ကိုကြားတော့မှကျုပ်လန်နိုးသွားတယ်ဗျမိုးလင်းကစားပဲရှိသေးတယ်နေကကောင်းကောင်းမထွက်သေးဘူးဗျကိုတုံးကကျုပ်နားမှာထိုင်နေတယ်ကျုပ်ချင်းတော်နေကထွက်လိုက်တော့နေပါစေကွာအဲ့ချင်းလည်းဆက်အိပ်ပါငါကတော့မင်းများတခုခုဖြစ်နေပြီလားဆိုပြီးစိတ်ပူလို့လာကြည့်တာမင်းကအဲ့လိုကောင်းနေတယ်ပေါ့ကျုပ်လည်းစက်မအိတ်ချင်တာနဲ့ချင်တာကိုသိမ့်နေလိုက်တယ်ဒါနဲ့အောက်ရှိညကဘာတွေများဖြစ်ခဲ့သေးလဲကွာကျုပ်ကအစတော့ပြောပြရင်ကောင်းမလို့တွေးမိတယ်ဒါပေမဲ့ကျုပ်ပြောရင်လည်းသူတို့ကယုံကြည်မှယုံပါလိမ့်ဒါကြောင့်ဘာမှမပြောတော့ပဲခေါင်းမဲခါပြလိုက်တယ်ဘာမှမတွေးပါဘူးဗျကိုတော်ကအော့အော့တကြီးနဲ့အေးကွာမင်းကြတော့မတွေးဘူးငါတို့အိမ်တော့ညနဲ့မပြောနဲ့ညနေဆောင်ဆိုတာနဲ့အမျိုးမျိုးခြောက်လန့်ခံရတာပဲဟိတခါလဲငါ့အဖေကယာကင်းနဲ့ယာဆောင်မယ်ဆိုပြီးတော့ဆင်းလာခဲ့တာပြီးတော့တဖက်ရဲ့တဲလေးထိုးပြီးညိုက်တာပေါ့ကွာညာဦးပိုင်းမှာပဲမြေထရနေလူတွေစူးစူးဝါဝါအော်တာတွေကြားရတယ်ကွာနောက်တော့တရေကြီးတကောင်ကအဖေစီကိုလာပြီးတော့အဖေကိုစားမယ်ဝါမယ်ဆိုပြီးလှုပ်တာပဲအဖေတဲကိုဖြူပြီးတော့အဖေနောက်လိုက်လို့အဖေမှာအမောတကောနဲ့ရွာကိုပြန်ပြစ်ခေရတာကွာကျုပ်တော့ဘာမှမဖြစ်ပါဘူးဗျာကျုပ်လည်းတဲကိုတစ်ချက်ကြည့်လိုက်မိတယ်
ย่ารู้ว่าเต้ได้หนูหูรู้จี้อ่ะท่านเนี่ยเข้าใจสวยไหมเต้ได้หนูมาท่าเข้าอยากจะคุ้มมาไม่ตัวอย่างอย่าเต้แต่งงูเส้นเอาแต่สวยไม่เลยแต่หนูอยากต้องนอนที่นี่ข้างใครมาบ้าไปเต้โม่สวยเลยอ่ะป้าจะป้าจะมาป้าอุ้ยอยู่กูต้องเบี้ยวบอกอย่าสวยแต่ยี่จี้อ่ะพาจีเบี้ยวเหยื่อเต้าจ้าเราเล่นผู้นั้นมีเจ้าเหยื่อเต้าป้ามาไม่ลงไหนนะพยายามจะลมยาลาลุจุดที่เล่นมีเดียวกูต้องอ่ะเจ้าสาวงเงาเช่าเงาเชิญเลยรีบ
ni shi de su ro sa bu ta bu atwa ka ma pu ga ro u bo di lo ne naw de ni kon ge ro de chou le ma ni ya the sai no di ni taik ma chao do u bya yin ni so so si si tha mi sa ta pi ro phaya shi ko tha lai de tan nge khong cha jet don tan go khan lan lan ga ni cha ya pi de a chei ma ro thong sa dai mye the ya ni lu ri aw wi ro pye tat la ba le yo di lu ri ye a naw ga ni le ho lu ji ya pye lai la bya yo pi yo thong sa dai ဒီလာတဲ့လူတွေကိုဓာတ်တွေနဲ့ခေါက်ပြဲရောဒီလူတွေတိတ်လိုက်တာမှပိုးစိုးပက်ဆက်ပြာကလေးချီထားတဲ့မိမကြီးကိုအနောက်ကနေဓာတ်နဲ့ခုတ်ထက်လိုက်တော့ညာဘက်လက်ကပြတ်ထွက်သွားပြီးတော့ကလေးကမြေကြီးပေါ်ကိုပြုတ်ကျသွားခဲ့တယ်ဓာတ်ကင်ထားတဲ့လူကြီးကကလေးလေးကိုခြေထောက်နဲ့တက်နေတာကလေးကအော်လိုက်တာအသက်ကုန်ဟစ်လို့ပြာနောက်တော့ယောက်ျားကြီးတယောက်ကိုတော့ဘက်ကိုဓာတ်နဲ့လက်နဲ့ဘဲပြန်ညာပြန်ခုတ်လိုက်တာဘက်ပွင့်ထွက်ပြီးအိုရီကလေးစားတဲ့အပုံလိုက်ကြီးထွက်သွားတယ်ဗျခန့်ငယ်ငယ်မိန်းကလေးတယောက်ကတော့အနောက်ကနေလက်ဝင်းကိုခုတ်ပန်းလိုက်တာဦးကောင်းပြတ်ထွက်ပြီးဘောလုံးတစ်လုံးလုံးလှိမ့်သွားတယ်ကိုလုံးကတော့ဆက်ပြီးပြေးနေတော့ပဲဗျခလန်းလန်းရောက်တော့မှသူ့လိုလိုလဲကျသွားတာဗျကျုပ်လည်းဒီအဖြစ်တွေ့အောင်ကြားဆက်တစ်ခုကြည့်နေရတယ်လို့ကြည့်ကောင်းကောင်းနဲ့ကြည့်နေမိတယ်ထုံးစံအတိုင်းပါပဲဒီလူတွေအားလုံးလဲတည်ရောအဲ့ဒီလူကြီးကကျုပ်စီကိုပြေးလာပါရောကျုပ်ကမကြောက်တော့ဘူးဗျတဲကျဲမြေမှာအตาကလေးထပ်နေလိုက်တယ်။ဟဲ့ကောင်လေးဆင်းလာခဲ့။မင်းကငါစားမယ်။ကျုပ်လည်းမထုံတက်သေးနဲ့။ဩငါ့ကိုလွှဲပြီးချက်သိမ့်မယ်လို့ရောက်လာပြီ။လာလာကျုပ်ခမရအောင်စောင့်နေရကြာပြီဗျ။ကျုပ်လည်းဖျားပေါ်လှဲချအိတ်လိုက်ရင်အตาဆောင့်ကြည့်နေတယ်။ဒီလူကြီးကိုကြည့်ရတာကြောင်စီစီနဲ့ဗျာ။ဟဲ့လူကြီးဘာလုပ်နေရလဲ။ခမရကျုပ်တဲကိုလှောက်ပြီးဖြုံမယ်မဟုတ်လား။ဖြိုစရာရှိတာဖြိုလေကျုပ်အိတ်ချင်လာပြီဒီလူကြီးကကျုပ်ကိုတွေ့တွေ့ကြီးကြည့်နေပြီးတော့အဲ့အနောက်ဘက်ကမြေကြီးပေါ်မှာခြေပြက်လက်ပြက်ထိုင်ချလိုက်တယ်ဒီလူလက်လျှောက်သွားပြီဆိုတာကိုကျုပ်ကသိတော့လောက်ပါအောင်ဗျကျုပ်ကိုချောက်ပါအောင်တော်စမ်းမှာကွာမင်းကငါ့အောင်မကြောက်တာမကြောက်တဲ့လူကငါကဘာလို့ချောက်နေရမှာလဲခမရတည့်ရထဲနဲ့လက်လျှောက်ပြီလားဗျဒီလူကမလုံမရှက်ကျုပ်ကိုထိုင်ကြည့်နေတယ်ဗျတော်တော်ကြတဲ့အထိတိတ်ဆိတ်နေရပဲနောက်တော့ကျုပ်လည်းပြင်းနာနဲ့သူနဲ့စကားတွေပြောကြည့်တယ်ခမားနာမည်ဘလို့ခေါ်လဲဗျကျုပ်နာမည်ဒေဝောလို့ခေါ်တယ်နာမည်ကလည်းအစမ်းပါလားပြောပါဦးခမားကဘာဖြစ်လို့ဒီလူတွေကိုလိုက်တက်နေရတာလဲမသိဘူးဒီလူတွေတွေ့ငါရဲ့စိတ်တွေထိမ့်မရအောင်ဒီလူတွေကငါအလိုလိုလိုက်ပြီးတော့ခုတ်တက်နေမိတယ်ကွာသူတို့အော်တာကြရင်ငါစိတ်တွေထိမ့်မရအောင်ကွာဒါနဲ့တက်နေပြီလားခမရအဖြစ်ကလည်းစိုးလိုက်တာဗျဒါနဲ့သကောင်းကြောင့်ရေဒီလူတွေထလာအောင်မဟုတ်လားဟုတ်တယ်သကောင်းကြောင့်ရေဒီလူတွေကအလိုလိုပြန့်နှားလာတယ်ပြီးတော့ငါ့ကိုလက်စားချေတော့တာပဲဒါဆိုလေသူတို့လာရင်ပြေးပေါ့ဗျပြေးလို့မရဘူးကွငါ့ခြေရောက်တွေကသူတို့နဲ့တွေ့ရင်မြေကြီးနဲ့ကတ်နေသလိုပဲပြီးတော့သူတို့စားတာကိုခံလိုက်ရတာပဲခမရအဲ့လိုအဖြစ်ကိုနေတိုင်းဖြစ်နေရလားဟုတ်တယ်တညမှမပြတ်ခဲ့ဘူးဒီလူတွေကငါအားတွေကိုဖဲ့ပြီးအစိမ့်လိုက်စားကြတဲ့အခါငါတော်တော်နာကျင်ရတယ်ကွဥဒေဝကပြောရင်းဆိုရင်နေပြီးပေါက်ကြီးငယ်ကြပြီးတော့ငိုတော့တာပါပဲယောက်ျားရဲမကြီးဖြစ်ပြီးဗလာတောင်းတောင်းတဲ့လူကြီးကကျုပ်ရဲ့အရှိမလာငိုနေတာဆိုတော့ကျုပ်ဖြစ်ကြည့်တော်တော်ကိုတနာမိတယ်ကဲခမရအခုလိုဖြစ်ရတာဒီလူတွေကိုခမရတက်လို့ဒီလူတွေကခမရကိုလက်တော့ပြန်တာပဲဗျခမရဒီလူတွေကိုမတက်မိအောင်စိတ်ထိန်ထားပါလားဒါဆိုဒီလူတွေမသိခမရကိုလည်းလာပြန်မတက်တော့ဘူးပေါ့မရပါဘူးဆိုနေကွာခမရမကြိုးစားကြည့်ပဲမရဘူးလို့မပြောနဲ့ဗျတကယ်တော့ခမရစိတ်နဲ့ခမရပဲလीခမရရဲ့စိတ်ကိုထဲချောက်နိုင်ရမှာပေါ့ဥဒီဝါတွေ့ဝင်နေမိတယ်နောက်တော့ကျုပ်ကိုကြည့်ငါစူးစမ်းပါမယ်ကောင်လေးရာဒါနဲ့
没那没不露口来挂，叫那没啊，昂心。哎，昂心呀，把路来了没丢？我没那对的卡，没那是卡表的卡，谁天都没有来看啥呀来挂。我因为爱米了，我不露表么来没丢挂，没那那样啦，老娘你的路看啥钱没有挂？叫来高人来米了嘞，伢别的刚要到。我对我得他的路里啊，刚变他来了吧呗？比如我对我是有地域的拉家嘞，我对我若江南的家呢，我很大包。我对我，看见爸妈到老们的玩那边，老干妈过不了阿母过边看样什么样？看见得路得开了，啊，苦钱在得路啊，看见这旁边没得不变拉家嘛呗哩？看见要家呗，过不了阿母过看来包。爷爷问问的爷啥来啥马票。我的我就是搞拿他们了什么了呗。第一代没得也来到了。路队搞的呀我的我还没改配家的。多比奥西耶听你让他多比。我那天嘛对家了没过。路队搞的呀我的我的啥子水票呗。啊有完没讲啊这就叫你改善来家了啊搞了我表现哪个。我的我搞马比说呢。第六日呀，年纪了，你问大伯表哥打开的，就来明年伢们哎呀无事了，我对我表哥大伯对面家开马呗，哎车来着了，明年毛先生领着马牛来开了嘞。说哪表？明年说说水，毛表表哥带俺老人家送俺家里边，俺的开动啊，就到那边嘛，包扎把他对面通俺的了，下来碰你家没洗的，带俺说来没洗。要做要打瑞亚来培养高贵的路西的了，没有不拉那高贵的道路，提到半夜三夜里过高贵的道里面来，不打把他睡嘞，哎妈培养家长老辈睡觉那边，培养阿弟弟呀阿弟家了阿内家了宝贝，送俺家了就来送老姐的水皮的边，大妹妹老是下来爸妈们修嘞，下给你呀培养你这老苦逼了送俺我老来的，下给你呀培养你百米得拿来做过面了。我是女的，江南人，冷毛家那边，老多嘛，照顾对家几位。这家里啊，地下给你们的呀啦。对嘛片，这边了送老钱了吧？要出地那边去了，来看别嘛片。我是你呀，阿路看嘛嘞，阿大家了，确实你把老西面听那位，送俺家里了是了，但侬没侬毛片。江南人到那我就个漂亮的特别来打包。我这个就够紧，但呢，这个嘞地下开那里啊，等于一枪没开下不啦？枪开下了，我骗，大妹妹这边路还没交保骗。因为，到了当地搞那等下呗，但他，先骗得到几点数了，没几把我没骗。先骗我在我手里路面交不得了骗，就也没叫我自己啊，天亮把崩下来骗。比如讲我阿大人来的，这边咯，哎，你听我说的，如今将我弟弟买的片，哎乖，我是那么弟弟妹，我是将俺生了的娃咯，刚刚弟弟乖，这家里阿弟是弟弟喏，你来你给毛药拿给我，阿苦了，我是来送看些西路抓欧玫瑰，对嘛片，就来带龙山的苦也给妹妹，哎，你妈为过冬啊，来那天里带来的。就带了弟弟家家家人回来的，哭了带了啊！我干的家家奶奶吃大米片，你来你给他们啥片呢？就来也给你让你弟弟给你穿了开皮了，毛也不够，我弟拿给的。毛也太难嘛，这里的书洗不了，碰你脚啊，没干皮嘛洗完的。就来碰你脚要打了，问那个送俺家的五仙的对完了，五仙片。哦，这个你老要哪边哦？来啦，我现在来看。张大哥对面几把乌鸦，张大爷脑白毛了，他把张龙过来多下张龙洗脸片。哎，里头我来到，再到一到几年面皮的乌鸦的把我对了下来。乌鸦你，这个里啊，这我只张我对面露了片。乌鸦你啊，高人呢？阿大哥了，谢谢你把老洗脸听那位。那看我女儿没了出路片。要看我细细几里，所以漂亮漂亮的。大妹妹，把奶拿来弄没？等下啊，电话机一叫我把路面递进来完了。
ကျုပ်လည်းကျုပ်ညာတိုင်းတွေးကြုံခဲ့ရတဲ့အကြောင်းအရာတွေအကုန်လုံးကိုဦးစင်းကြီးကိုပြောပြလိုက်တယ်။ဦးစင်းကြီးကနားနဲ့နဲ့လေးတာကလွဲလို့အကြအာယုံကောင်းစေပေ။ကျုပ်ပြောတာကိုနားထောင်ပြီးတော့ခေါင်းတဆက်ဆက်ညိနေပြ။ဒေဝကြီးဆိုတာတချင်ရဟော်ရီနဲ့တဝိုက်မှာတိတ်ကိုနမေကြီးတဲ့ဓမြကြီးတယောက်ပေါ့။အာကောင်မောင်းတန်ကြီးပေါ့။ယောက်ျားကြီးတော့ရစာလားအာသန်တယ်လို့ပြောကြတယ်။ဒီမဖျားဟော်ရီမြေကန်းနေပြီးကချုံမင်းတွေတော်ရံတွေမှာတိောက်တယ်ခေါ်အောင်ပြီးတော့တိုက်ခိုက်လူရက်နေတဲ့တောပုတ်ဓမြကြီးပေါ့ကွယ်ဒေဝကြီးရှိတော့ငါဆိုရင်ဒီအနီးနားရွာတွေအပြင်မြေတားမြေတလျှောက်ကရွာတွေအကောလုံးဒေဝကြီးရဲ့ထံကိုတော်တော်ခံခဲ့ကြရတယ်အများပြောကြတာကတော့ဒေဝကြီးဟာလှင်ငယ်လေးတစ်စီးနဲ့မြေတားမြေတဲစုံစမ်းသွားလာနေတာတဲ့အခွင့်အင့်နာနဲ့မြေဘေးနားရွာတွေအိမ်တွေလူတွေကိုဓမြတိုက်လူရက်ပြီးတော့အစိုးဆုံးကတော့ကလေးတင်ငယ်ပါမချံလူတိုင်းကိုတက်ပြစ်တက်တာပဲတော်တော်ဆိုးတဲ့လူဆိုးကြီးပေါ့ဗျာဒီဝကြီးအကြောင်းစမိလို့တချင်ကဖုံးဖို့ကိုတိုင်းကြုံတွေ့ခဲ့ရတဲ့အကြောင်းတွေကိုပြည့်မိသတိရမိသေးတယ်အဲ့ဒီတော့ကဖုံးဖို့ကအသက်70တာလောက်ရှိမှာပေါ့ဖုံးဖို့တို့မိဘတွေနဲ့ဆွေမျိုးတွေကခံကောအောက်ဘက်ကနေဖောင်ကလေးနဲ့ဆုံတက်လာခဲ့ကြတာပေါ့ညနေဆောင်လောက်ရှိတော့တန်ငါလှေကလေးတစ်စီးကဖောင်နားကိုကတ်လာတယ်တကယ်တော့အဲ့ဒီလေကတန်ငါလေးရောင်ဆောင်ထားတဲ့ဒေဝကြီးရဲ့လှေပေါ့ကွယ်ဒေဝကြီးကလှေပေါ်မှာမတည့်ရက်ပြီးတော့ဓာနလတ်ကိုကိုက်ရင်ဒေဝလာပြီးဟဲ့လို့ကြွေးကြော်ရင်ဖောင်ပေါ်ကိုခုန်တက်လာပါလေရောကွယ်ဦးစင်းကြီးကပြောရင်မောလာလို့ထင်တယ်ချောင်းတစ်ချက်နှစ်ချက်ဆူလာတယ်ဗျကျုပ်လက်ရေးတစ်ခွက်ပြစ်ခတ်ပြီးတော့ကတ်လိုက်တော့ဦးစင်းကြီးကရေတောက်လိုက်သေးတယ်တာရုပါကွယ်အဲ့ဒါနဲ့ဒီဝကြီးလာလို့ဖုံဖုံတို့မိသားစုတွေကန့်ကပ်ပြီးတက်ပြေးကြပါလေရောဒီဝကြီးကအနောက်ကနေပြေးလိုက်လာပြီးတော့ဖုံဖုံတို့ရဲ့မိဘတွေညီကိုမောင်နှမတွေအကုန်လုံးဓာတ်နဲ့ခောက်တက်တယ်ဦးစင်းကြီးကပြောနေရဲ့အသံတွေတုံလာတယ်ဗျအဲ့ဒီမှာဖုံဖုံရဲ့အဖေကဓာတ်ချက်ဒဏ်ရာထိပ်ပြီးတော့ဒီဝကြီးရဲ့ခြေထောက်ကိုအသေးခံပြီးဆွဲထားတယ်ဖုံဖုံကယာကီးတစ်ဖက်ကိုပြေးလွှာရင်းအပြေးမြန်လို့သာအသက်မသေးပဲလွတ်ခဲ့တာပေါ့ကျဲနဲ့မိသားစုဝင်တွေဖုံဖုံရဲ့ညီငယ်တွေညီမငယ်တွေအကောအလုံးဒေဝကြီးလက်ချက်နဲ့သိပါရောလားကျုပ်လည်းအခုမှသဘောပေါက်တော့တယ်ဒါဆိုရင်ဒေဝကြီးနဲ့ဆုံတွေ့နေရတဲ့ပရလောကသားတွေကတခြားသူတွေမဟုတ်ပဲဒီဦးစင်းကြီးရဲ့မိဘဆွေမျိုးတွေဆိုတာကိုသိလိုက်ရတယ်ဒါနဲ့ဒေဝကြီးကဘလို့ဖြစ်ပြီးသိသွားတာလဲဗျဒါတော့ဖုံဖုံလည်းမသိပါဘူးအဲ့ဒီရခဲ့အနာသင်္ကန်းပင်ကြီးအောက်ချိန်မှာဒီဝေါ်ကြီးတယောက်ဆက်ဆက်ကြီးတည်သွားခဲ့တာပါပဲ။ဘာဖြစ်လဲဆိုတော့လူတွေမသိကြဘူး။ဒါဆိုရင်တပည့်တော်နဲ့တွေ့ခဲ့တဲ့လူတွေကဖုံဖုံကြီးရဲ့မိဘဆွေမျိုးတွေဖြစ်နိုင်ပါလေဖေ။ဒါပေါ့ကွယ်။သူတို့တွေကဥပစ္စေဓာတ်ကနဲ့အစိမ့်တွေတည်ဆုံးခဲ့ရတာဖြစ်လို့မကျွတ်မလွတ်တာဖြစ်ကောင်းဖြစ်နိုင်ပါတယ်တကလေ။ဒါဆိုရင်ဒီလူတွေကိုကျွတ်လွတ်ဖို့အတွက်အရှင်ဖျားအနေနဲ့တခုခုလှုပ်ပေးစေချင်ပါတယ်ဖျား။ကောင်းပါပြီဒီခါလေး။ဖုံဖုံရဲ့မိဘမောင်ဘွားဆွေမျိုးတွေအတွက်ဖုံဖုံမြစ်တာကမထန်းစီဖြန်းပေးပြီးတော့အမြောက်ကုသူပေးဝေပါမယ်။ကျုပ်လည်းဦးစည်းကြီးတို့ကျောင်းကနေပြန်လာခဲ့တယ်။ကျုပ်တဲလေးစီကိုပြန်ရောက်တော့မိုးတော်ချုပ်တော့မယ်ဗျ။ညမောင်နာနဲ့"ကဲကြပါကဲကြပါ"အောင်ဆိုတဲ့အတန်တွေကိုကြုတ်ကြရပြီပေါ့။ကျုပ်လည်းဒီတစ်ခါတော့တဲထဲမှာမနေတော့ဘူး။အဲ့ဒီလူတွေစီကိုအပြေးလာခဲ့တော့တယ်။လူတွေကကြောက်လန့်တကြားနဲ့ပြေးလာတာပေါ့။သူတို့အနောက်မှာတော့ဥဒေဝါဓာတ်နဲ့လက်ကမ်းပြေးလာတယ်ဗျ။ဒေဝလာပြီ။ဒေဝလာပြီဟဲ့။အသက်လူပြေးလာကြတဲ့လူတွေရဲ့အနောက်ကိုဒေဝကြီးကတဖြည်းဖြည်းမှီလာတယ်။ပြီးတော့လူတယောက်ကိုဓာတ်နဲ့ခုတ်ဖို့ရွယ်လိုက်တယ်ဆိုရင်ပဲကျုပ်ကဥဒေဝါအသက်ကုန်ဟစ်ပြီးအော်လိုက်တယ်။ဥဒေဝါမလုံးနဲ့ခမရမလုံးနဲ့ဦးဒီဝါဘာဝမှမသိတဲ့အတိုင်းပြူးကြောင်ကြောင်နဲ့ကျုပ်ကိုကြည့်နေတယ်။ဒီအချိန်မှာအသက်လူပြေးလာကြတဲ့လူတွေကကျုပ်ကိုကြော်ခွပြီးပြေးကြတယ်။မကြပါဘူး။ကျုပ်ကိုမြင်တော့မြင်ဝဝတောက်နေတဲ့မျက်လုံးကြီးတွေနဲ့ကြည့်ပြီးကျုပ်ရင်ဝါကိုခြေထောက်နဲ့ဆကန်ထဲလိုက်တာပါပဲ။ကျုပ်လည်းအနောက်ကိုဖိန်ထားရက်သားလဲကျသွားခဲ့တာပေါ့။အနောက်ကိုလဲကြည့်လိုက်တော့ထွက်ပြေးနေတဲ့လူတွေဟာရာကင်းတဝက်လောက်ကိုရောက်နေပြီဗျ။ဦးဒီဝါအသက်နဲ့ကြီးနဲ့အော်ရည်တယ်။ဦးဒီဝါခမရသူတို့မတက်ရဘူးသူတို့မတက်ရဘူးတက်မယ်မင်းတို့အကောင်လောက်တက်မယ်မတက်ရဘူးခမရသူတို့တက်သူတို့ကခမရကိုပြန်တက်လိုက်မယ်
ဦးဒေဝကြုတ်ပြောတော့နားမဝင်ပါဘူးဗျ။ဒါနဲ့ဟိုလူကြီးရဲ့အနောက်ကိုပြေးလိုက်သွားဖို့လုပ်တော့ကျုပ်ကဦးဒေဝရဲ့ခြေတလုံးကိုဖမ်းဆွဲထားလိုက်တယ်။မသွားရအောင်။ခမရမသွားရအောင်။ဦးဒေဝတော်တော်ကိုဒေါသထွက်သွားတယ်နဲ့တူတယ်။ကျုပ်ကိုလှည့်ကြည့်။ဒီလောက်ရှုပ်တဲ့ကောင်တော်တော်မတက်ရရင်မင်းကိုတတ်မယ်ကွာ။ဦးဒေဝကအဲ့ဒီလိုပြောဆိုပြီးတော့သူ့ဓာတ်ကိုမြောက်ပြီးကျုပ်ကိုခုတ်ချလိုက်တယ်။ကျုပ်လည်းကြောက်ကြောက်နဲ့မျက်လုံးမှိတ်ချလိုက်တာပေါ့။ဒါပေမဲ့ချင်းကနဲ့အတန်ကြားလိုက်ရပြီးတော့ကျုပ်ကိုမှနာကျင်နေတဲ့ဝေဒနာကိုမခံစားလိုက်ရအောင်။ကျုပ်မျက်လုံးဖွင့်ကြည့်လိုက်တော့ဦးဒေဝရဲ့လက်မှာကင်ထားတဲ့ဓာတ်တလက်ကထပ်ပိုင်းကျိုးကျနေတယ်ဗျ။ကျုပ်လည်းအော်အော်သလိုဦးဒေဝဆိုရင်လည်းမျက်လုံးကြီးပြုတ်လို့ဒါနဲ့ကျုပ်ကိုနောက်ထပ်ဓာတ်တလက်နဲ့ထတ်ခုတ်ပါလေရော။အဲ့ဒီဓာတ်လည်းကျုပ်အသားနဲ့ထိတဲ့အခါချင်းကနဲ့ကျိုးထွက်သွားပြန်ရော။ဓာတ်တွေကျိုးသွားတော့ဦးဒေဝကျုပ်ကိုဓာတ်နဲ့မခုတ်တော့ပဲခြေထောက်နဲ့လှိမ့်ကန်တယ်။လေးငါချက်လောက်ကပ်မိတဲ့အခါကျတော့ကျုပ်လည်းလွတ်ထွက်သွားပါလေရော။ဥဒေဝကကျုပ်လက်ကလွတ်သွားတာနဲ့ယာကိနဲ့ဖြတ်ပြေးနေတဲ့လူတွေရဲ့အနောက်ကိုအပြေးလိုက်ပါလေရော။ဥဒေဝမလုံးနဲ့မတက်နဲ့။ယာကိနဲ့ဖြတ်ပြေးနေတဲ့လူတွေကယာကိတစ်ဖက်တာလန့်နှောက်ရောက်သွားပြီဗျ။ဥဒေဝပြေးတာလည်းမြင်လိုက်တာဗျ။ကျုပ်လည်းအမြန်ထပြီးအနောက်ကနေပြေးလိုက်ခဲ့တယ်။ယာကိနဲ့ဖြတ်ပြေးနေတဲ့လူတွေကတာလန့်မှနှောက်ရောက်တော့အနောက်ကိုလှည့်ကြည့်နေကြ။သူတို့လွတ်သွားလို့လားတော့မသိဘူးမျက်နှာတွေကပြုံးနေတယ်ဦးဒီဝါဓာချိုးကရင်ပြေးလိုက်လာတာမကြခင်တာလန်းနှောင်းရောက်လာပါလေရောဒီချိန်ကြုံထားတဲ့ကိုမျက်တာပို့နေတဲ့အတန်တစ်ခုဝင်လာခဲ့တယ်ဗျကြုံကြည့်နေတော့တာလန်းမပေါ်မှာဦးစင်းကြီးပေါ်လာတယ်ဗျဦးစင်းကြီးကတောင်ဝေးတစ်ချောင်းထောက်ပြီးခါကန်းကိုင်းနဲ့လာနေရင်မျက်တာပို့နေပါလေရောဦးဒီဝါဦးစင်းကြီးကိုမြင်တော့ကြောင်စီစီနဲ့ရက်သွားတယ်တာလန်းပေါ်ကလူတွေလည်းအကုန်လုံးကြောင်ကြည့်နေတယ်ဦးစင်းကြီးကအဲ့ဒီလူအုပ်ကြီးကိုကြည့်ပြီးတော့အဖေအမေနဲ့ဆွေမျိုးသားချင်းအပေါင်းတို့သင်တို့အားကျွန်ုပ်ပြုလုပ်ခဲ့သည့်ကောင်းမှုကုသိုလ်အပေါင်းထက်တူထက်မြားရရှိစေဖို့ကုသိုလ်အမြပေးဝေးပါတယ်အားလုံးတာတို့ခေါ်ကြပါလူအုပ်ကြီးကမတည့်ရက်ကြည့်နေတာတို့ခေါ်ကြတယ်ဗျတာတို့ခေါ်ပြီးတော့လူအုပ်ကြီးတစ်ခုလုံးပျောက်ချင်းမလားပျောက်သွားကြတော့တယ်ကျုပ်ကဥဒိဝရဲ့အနားကိုရောက်လာတော့ဥဒိဝခမရလဲတာရုခေါ်လေဗျာဦးဒီဝါဦးစင်းကြီးကိုကြည့်ပြီးတော့ခေါင်းခါတယ်ဗျသူ့မျက်လုံးထဲကနေလဲမျက်ရည်ပေါက်တယ်စီးကြလာတယ်ငါခေါ်လို့မရဘူးငါခေါ်လို့မရဘူးအောင်ရှင်ရဦးဒီဝါတယောက်ကလေးတယောက်လုံးငိုတော့ကိုမြင်ရတော့ကြုတ်ဖြစ်သူ့ကိုတနာသွားမိတယ်ဗျာပရလောကသားတွေဖို့ကျွတ်လွတ်တယ်ဆိုတာထီပေါက်တာထက်ကန်တူးတယ်မဟုတ်လားအခုဦးဒီဝါတယောက်သူ့ရဲ့အရှိမဦးစင်းကြီးအမြပေးဝင်နေတာတောင်မှအာဟုသူတရားကြီးမှလို့တာရုခေါ်ခွင့်မရအောင်မဟုတ်လားဗျာဒေဝကြီးမင်းကတော့အာဟုသူတွေများနေသေးတဲ့အတွက်ပိတ်တာဘွားနဲ့ပဲဆက်ပြီးနေရအောင်မယ့်ထင်ပါဦးစင်းကြီးကရရွတ်ရှာတယ်မကြပါဘူးဦးစင်းတယောက်တောင်ဝင်းတထောက်တော့ထောက်ရီပြန်သွားတော့တယ်ဦးဒေဝနဲ့ကျုံနဲ့ကျုပ်တို့တဲအရှိမအတူတူထိုင်နေလိုက်ကြတယ်ဒါဆိုပြီးသွားပြီလားငါနောက်ထပ်အစာမခံရတော့ဘူးပေါ့နော်ဟုတ်တော့ဥဒီဝရဝမ်းသာလိုက်တာအောင်ရှင်ရငါဒီလိုညာလိုက်အစာခံနေရတာမရင်မတွက်နိုင်တော့ဘူးကွအခုမင်းနဲ့တွေ့တော့မှငါအစာခံရတဲ့ဘေးကနေကျွတ်လွတ်ပြီငါလွတ်ပြီကွစိတ်ချပါဥဒီဝရခမရပိတ်တာဘွားကနေကျွတ်လွတ်အောင်ကျုပ်ကူညီပေးပါမယ်ဗျတကယ်ဆိုရင်တော့ဝမ်းသာစရာပါပဲအောင်ရှင်ရဒါပေမဲ့ငါအခုနေစရာမရှိဘူးကွအရင်တော့ဟိုလူတွေစားတော့ခံရပြရနဲ့ငါမြင့်ပြင်းနေပဲမျောနေတာမပူပါနဲ့ဗျကျုပ်နေစရာပေးပါမယ်ဒီရခင်ကကျုပ်ဖေးပိုင်နေရခင်အခုကျုပ်အဖေဆုံးသွားပြီဆိုတော့ကျုပ်ပိုင်သွားပြီဟောဟိုတဲနေပေးကသင်ငန်းပင်ကြီးမှာခမရအတွက်နေစရာတနေရာကျုပ်ပေးမယ်ခမရအဲ့ဒီမှာနေဗျာပြီးကျုပ်ခိုင်းတာအောင်လုပ်ကျေးဇူးတင်ပါတယ်မောင်ရှိရာမင်းကျေးဇူးငါမမေ့ပါဘူးကွာဒီလိုနဲ့ဥဒီဝတယောက်တင်ငန်းပင်ကြီးမှာနေတော့တယ်။ယာကင်းနဲ့မြစ်ပြင်အဆက်ကချုံပင်တွေကကျုပ်ကရှင်းလင်းပြီးတော့တင်းပင်စားပင်တွေစိုက်တယ်ဗျ။ကိုတုံးကမျိုးစိတ်လေးတွေယူလာပေးတယ်။ညနေရောက်လို့ကျုပ်အဲ့ဒီမြေပြင်ကိုလာရင်ဥဒီဝကိုပါခေါ်လာခဲ့တယ်။ဥဒီဝခမရအဲ့ဒီမြေပြင်မှာပြိုးပံလှုပ်ပေးဗျာ။တေးသေးချာချာလေးလှုပ်ဗျာ။ဥဒီဝလှုပ်ပေးရှာပါတယ်။နောက်တော့ကျုပ်ကိုကြည့်။နေပါအောင်အောင်ရှေ့ရ။မင်းဆက်ပြိုးတာကိုကိုညီရနဲ့ငါပိတ်တာဘွားနဲ့လွတ်ရောလားကွလွတ်နိုင်ပါတယ်ဗျအရင်တော့ကကျုပ်ဖုန်းကြီးเจ้ามาနေတော့
我别家表表的大脑报名了我拿到目的家。不然老家大瑞哥地南瑞塞表开米了。哎你地南瑞呢啊路站路边的。不然老家大瑞这么多的报名了报表。奥心呀报名说了我骗奶奶瑞哥表了吧好吧嘛啦。好运来一面我好运来一面无敌我呀。把你想想洗路嘞。无敌我也路安呢他用被看外被到快被你表来打包。这把老家了阿弟一边女儿阿牛的路路呢躺在喇叭里哦。然后到阿弟阿弟娘女儿阿弟一边女儿撇通喇叭里哦。但呢没来带走嘞阿弟娘女儿哭诉比苏浪撇罢嘞。苏浪没来嘞乌地窝那边可比了阿妈被撇的。乌地窝了就过阿妈考阿爸来着。都大路考阿妈无路表现了不。路呢敲了老家了来着。阿弟娘无论你说了无论原理了不表。但我老瑞亚千千世世呢孙敢抓起来。就来见那亚内维斯了本来说稍稍世世他们很踏切的。孙敢抓来一千要到他们不不呢培养那些啊一定骗你一遍。就孙传老瑞亚呢同在带无敌我阿妈别为骗的。第一千嘛定安被你啊这骗骗的老你来打遍。就莫记得在干的干部嘛无敌我对狼口来空来抱来的老你啊遍。都不要了记得这哭哭吐比说了就地了呀嘞。王先生我收了呀一挂。他说嘞就哭了收了路啊的就会记住。乌地娃阿米亚别会把你骗。提到乌地娃这个杀的卡萨格里迪亚龙没比格拉比格拉呢。大吐大吐大吐。阿丹雷雷今年大路靠来的呀比如格里迪亚路空爆比如高空你落了吧呗。哎你娘要到乌地娃就过蓝龙色的。弟弟靠了过龙地后边呢奥嘎当时路不是为他呗阿波还期间一年问路呀。奥谢爷我爸要了没没有我弄色吧嘞。就骗谁没高脑骗米多地嘞。乌地娃呢超拉拉嘟嘟你来家了是咯。但要是骗你比慢了啊。大妹妹都提了不干你就落大了古了完大米吧嘞。大妹妹乌地我也看不要对就完大米吧嘞呀。没有的哭骂下西路吧奥先爷。那阿姨的话怎么样带你请那西边那块奥请那个墓里嘛睡阿家又开了挂。哎呀没有阿比开没。没有比了路啊都没挂。乌地娃表演所言表格打开的就来爱丁娘买他来打包。这里让米切班生来人西边的话对了呀嘞。西边前把公公墓里的苦对了一下。就来杜英边的阿大杜来到偏上间的透不他的阿他的透过对了。脾气来到西克嘎东水的水边阿表对了呀吧了。就来那阿姨就也东往昂设备水阿表对他来到了不。地路呢就压根呢嘛内太阴压路安内路已接边拉开的。压根啊地南内太比所以呢乌波斯啊就地南内过阿公拉带有的呀。到了苏内路几边啊。刚刚呢过冬啊就过压上边的苏比路沙子要人被地南内快边路阿拉里呢沙到内太阳了不。他们就是一天嘛了而你乌波斯只有内透部为高内心里了不呀。不然代表是配合别无好心的下给你啊得业绩在哪里啊到底老爸们哦。那是阿比给家的不认得你的无精神哦。接触特别的事的咯。下一次啊阿嘎说来接触特别的事吧的事。你在哪里我这次比给你多少这么的苦命没吃罢了。不认得你阿龙们刚刚去表示一件这么的事情啊是他让白山来家吧这些。